깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧도 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용질의 고의 커피 프리미어의 퀄리티 ด้วยดาอควญเยตลอดก้าวเนี่ยสกาลีตะกาบาตูเนี่ยแหละยังไล่แฟดเอออะไรจังเลยดีเนี่ยมาดียูโหตรุจุยเลยโหลเลยจนเราทีมพี่เลยปะเนาะนาวทุกก็เลยจนเราอนีเนี่ยแหละดียูโหยวยเฉเจ็งปอมมาเลยเอจนเราอนีเนี่ยดีสกาหนาวพี่แล้วดีเตียวส่องหมู่ปะเนาะตูเตียวส่องไล่มั้ยโหลเลยเอจนเรายักแค่จ๋าล่ะปอสรเอาลงตะญีเลยญีจูซาแก่จ๋าเลยนาวทุกก็จนเราดีกวาลิตี้ไฟเนี่ยปะตะพี่แล้วแหละ တော်တော်လေးကိုကျွန်တော်တို့အမြင့်ဆုံးကွာလိတီကိုကျွန်တော်တို့ရိုက်ကူထားတယ်အဲအခမ်းအနားဆုံးမြစ်တာဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီပြတဲ့ပြချက်ဒီအဲရိုက်တဲ့လိုကေးရှင်းတွေကိုလည်းအဓိကခန်းခန်းနားနားဖြစ်အောင်ကျွန်တော်တို့ရိုက်ကူထားတယ်နောက်တစ်ခုကကြတော့ဒီကားထဲမှာဟိုစကလုံးပေါ့နော်အဓိကတော့ပရိသတ်ကိုအရန်ကိုရှင်ထဲကိုရောက်စီမဲ့စကလုံးလေးတွေတော်တော်များပါတယ်ဆိုတော့ကားကြီးနေတဲ့တောင်မှ
ပတ်မှုတွေလည်းအများကြီးကောင်းပါတယ်။ဟုတ်တယ်ဝဲထားတဲ့အရုပ်မဟုတ်ဘူးနိုင်ရဲ့။ဟာဒါကိုမင်းရောက်လာဖို့တော့ငါဘလောက်ဒီတန်တင်းယူခဲ့ရလဲဆိုတာမသိရဲ့လား။အချစ်ဆိုတာဒီလိုရရမဟုတ်ဘူးနိုင်။ရင်းစည်းတာကတော့ကျွန်တော်တို့ဒီအဲ့နေရာအဲ့တစင်းကိုပဲကျွန်တော်ရိုက်ကြတာပေါ့နော်။ဟိုပထမပိုင်းမှာမနေ့ပိုင်းမှာတော့ကျွန်တော်လေ့ကျင့်တယ်။ဟာပုံမှန်အားဖြင့်ဆိုလို့ရှိရင်တော့အချိန်ကြာကြီးယူပြီးတော့လေ့ကျင့်ရမှာပေါ့ဒါမဲ့လည်းကျွန်တော်ကမြင်းအစတွေကလည်းစီးတတ်တယ်ဆိုတော့အရှိမတနာရီလောက်ပေါ့နော်မြင်းနဲ့နည်းနည်းလေးရင်းနှီးသွားအောင်လှုပ်လိုက်ပြီးတော့ဟိုရိုက်ခဲ့ရတာပေါ့ဟိုအရင်အချိန်ယူပြီးလေ့ကျင့်ခဲ့ရတာတော့မရှိဘူးဟိုမြင်းကလည်းဟိုစီးနေကြမဟုတ်ပေမဲ့ကျွန်တော်ရုပ်ရှင်ထဲမှာတော့စီးဒီစီးဘူးပြီးသားဖြစ်နေတော့ကျွန်တော်တို့အခက်ခဲတော့မရှိခဲ့ပါဘူးဟိုရကိုရင်ထဲမှာချစ်တွေပြင်းနေဒါဆိုမင်းချောတင်ဒီအရင်ထူးခြားတဲ့ဇက်ကောင်တော့မဟုတ်ဘူးပေါ့နော်အမလေကျွန်တော်တို့ကဒီ presentation ဘိုင်းအရာကတော့ပြည်သက်ကိုရင်ခုန်အောင်လုပ်ထားတဲ့ဇာတ်ကားလေးပါ။အဲဆိုအရှိမှာတော့ဒီချမ်းသာတဲ့တတိယရဲ့ character မျိုးတွေတော့ကျွန်တော်အများကြီးသိအောင်ဆောင်ပေးပူပါတယ်။အဲဒါမဲ့လည်းဒီကားလေးကကြတော့သူကဟိုခစ်အချိန်ကားနဲ့လည်းလိုက်ဖက်တယ်။နောက်တစ်ခုကကြတော့ဒီသိအောင်ဆောင်အစ်စ်လေးတွေပေါ့နော်။သိအောင်ဆောင်အစ်စ်လေးနဲ့အဲကျွန်တော်အသက်အရွယ်နဲ့လိုက်တဲ့ဇာတ်လမ်းတစ်ခုကိုပြန်ပြီးတော့ဒါအကောင်းဆုံးဖြစ်အောင်ပြန်ပြီးတော့ကျွန်တော်ပြည်သက်ကိုပြန်ပြီးတော့တိဆောက်ပြရတယ်။ကျွန်တော်ပြည်သက်ရင်ထဲကိုဒီရိုမန့်ပေါ့နော်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ယာသတစ်ခုပေါ့နော်ကြည်ကြည်နူးနူးလေးရောက်သွားစေခြင်းနဲ့ယူရဲ့ချက်နဲ့ဒီကားလေးကိုရိုက်ကူးခြင်းဖြစ်ပါတယ်